ကဲဆရာကြီးထုံးစံနိုင်မင်္ဂလာပါဗျမင်္ဂလာပါညီလေးဟုတ်အခုဒီခေါက်ကဒါကျွန်တော်တို့ဒါလီတက်တွင်းကရတဲ့သတင်းတွေပေါ့နော်အဲ့ဒီကိုကျွန်တော်တို့ပြောကြမယ်အခုရက်ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့လီတက်နဲ့ပတ်သက်ပြီးတော့ဒါသတင်းတွေလည်းရတယ်ပေါ့နော်အပထမဆုံးအဲ့ဒါကြီးမပြောဘူးပထမဆုံးဒါစကဒါဩဂတ်စ်လ23ရက်နေ့ကစပြီးတော့တို့သတင်းတွင်နေတဲ့ဆင်မြူရှင်စစ်စင်ရေးအကြောင်းလေးရင်သွားလိုက်အောင်ဆရာကြီးအဲ့ဒီဆင်မြူရှင်စစ်စင်ရေးကိုဒါအလုံးသိကြတဲ့အတိုင်းပဲဒုရုပ်စိုးဝင်ပေါ့နော်အဲသူကဥဆောင်မယ်လို့သိရတယ်။အဲသူနဲ့အတူပဲလက်ရှိယာရုတိုးပေးလိုက်တဲ့ဗိုလ်ချုပ်ကြီး၃ယောက်။အောင်လင်းတွေးတို့ညိုစောတို့နောက်ရဲဝင်းတို့အဲဒီလူ၃ယောက်ပါပဲဗောနော်။အဲ့တော့ဒါကကြီးတဲ့ဘက်ကအဲ့တော့လေတဲ့ဘက်ကလည်းဗိုလ်ချုပ်အဆင့်တွေကိုပါတယ်လို့ဆိုပြီးတော့အဲကျွန်တော်တို့သိရတယ်သတင်းတွေအရာလည်းသိရတယ်ကျွန်တော်တို့တွင်းကလည်းကြားသိရတယ်ဗောနော်။အဲ့တော့ဆရာကြီးဟိုလေတက်ကအခုလက်ရှိကဆရာကြီးရဲ့ဟိုစစ်ပွဲတစ်ပွဲတိုက်မယ်ဆိုရင်စကားဆကလေတက်မှာသူစစ်မတိုက်တယ်ဗောလီတက်ရဲ့နည်းပညာအရနောက်ပြီးလို့ရှိရင်ဒါလီရင်ရရင်အကူအညီတွေအရန်လိုအပ်တယ်ဟုတ်တယ်နှမောင်းတို့မဲ့လီရင်တို့ပါတော့အဲ့တော့စကားဆရဲ့ဆင်ပီရင်စစ်ကြောင်းကိုကျွန်တော်တို့ဒီလက်ရှိလီတက်ကနေပြီးတော့ဘယ်လိုမျိုးစစ်ကူတွေပေးနိုင်လဲနောက်ပြီးတော့အဲ့ဒီမှာပါဝင်မဲ့ဗိုလ်ချုပ်အဆင့်တွေကဘယ်သူတွေဖြစ်နိုင်မလဲနောက်ပြီးတော့သူ့ရဲ့အောက်မှာဒါနည်းပညာကအရာကြီးပေါ့နော်ဗိုလ်မှူးအဆင့်တွေလည်းပါတယ်လို့သိရတယ်အဲ့တော့ဒီလူတွေကဘယ်သူတွေဖြစ်နိုင်လဲဆိုတာကိုဆရာကြီးအရင်ဆုံးပြပြပေးပါဒီပထမတော့ဒီမြောက်ပိုင်းပေါ့เนาะမြန်မာနိုင်ငံရဲ့မြောက်ပိုင်းဖြစ်တယ်ပေါ့ဖြစ်တဲ့အတွက်ကြောင့်အဲဒီဦးစီးမှာတော့ခုနကကိုစစ်ရုံးမှာတော့ခုနကကိုတို့ဟွာပေါ့စစ်ဦးစီးဘုံမူကြီးလေပေါ့ဒါမျိုးရံပိုင်းပေါ့မျိုးရံပိုင်းပါဖို့များတယ်မျိုးရံပိုင်းကတော့ခုနလိုမစ်တွန်နေတိုင်းမစ်တွန်နေတိုင်းလေမောင်းတဲ့မျိုးရံပိုင်းတော့တော့ဟွာပေါ့အခုကာကွယ်ရေးဦးစီးချုပ်လေထွန်းအောင်ရဲ့တပည့်အရင်ခောက်ခေါက်ပေါ့เนาะဟုတ်ဟုတ်မျိုးရံပိုင်းပါမယ်နောက်တစ်ခုကကိုရောမြန်မာနိုင်ငံရဲ့မြောက်ပိုင်းဖြစ်တဲ့အတွက်ကြောင့်လေကြောင်းအတက်တင်လေးတဲ့စကန်ဌာနချုပ်ပေါ့နော်ဌာနချုပ်မှုဝင်းမောင်သိန်းပေါ့ပေါ်ချုပ်မှုဝင်းမောင်သိန်းပါနိုင်တယ်အဲနောက်တစ်ခုကကိုရောအရှိလေအရှိဟိုပါအရှိပိုင်းလေကိုကဲမှုဌာနချုပ်ပေါ့ဌာနချုပ်မှုကတော့ပေါ်ချုပ်စိုးအောင်ပေါ့ဒါသူတို့၃ယောက်မဖြစ်မနေပါမယ်လို့ကိုအနေနဲ့ဟိုဟိုပါပေါ့နော်တွေးကြည့်လို့ရတာပေါ့အဲအဲ့ဒီမှာမှခုနနီးပညာဖို့မှုဟိုပါ sorryနိပညာဗိုလ်ချုပ်တယောက်ပါမယ်ဆိုတော့ကိုတို့လေတက်နဲ့ပတ်သက်လို့ရှင်ကြီးရည်လေးနဲ့ပတ်သက်လို့ရှင်နိပညာပေါ့နော်နိပညာနဲ့ပတ်သက်လို့ရှင်ဒါအီလက်ထရောနစ်ပိုင်းဆိုင်ရာမှာတော့ဗိုလ်ချုပ်မျိုးအောင်လက်ပေါ့ဒါမျိုးအောင်လက်ဆိုတော့သူကတယောက်ပဲရှိရပေါ့နိပညာမှာတော့မျိုးအောင်လက်ရဲ့အကြောင်းကိုပြောချင်တာပေါ့လေမျိုးအောင်လက်ကတော့ခုနဗိုလ်မှူးအဆင့်လောက်ခရေမှာသူကဂျပန်မှာပထမဟိုဆုံးပေါ့နော်ပထမဆုရတာကဂျပန်ကနေပြီးတော့ certificate နဲ့သူကဟိုအောင်ပြီးတော့ဟိုဖြစ်လာပေါ့နော်ဗိုလ်မှူးအဆင့်လက်အဲ့အဲ့ဒီမှာမှဒီကိုရိုလေတက်မှာမှသူကပထမဆုံးစပြီးတော့အဲဟိုဟာပေါ့ DWB ပေါ့ DWB ဆိုရင်မြန်မာတနိုင်ငံလုံးကကိုရိုကြီးတက်ကောဟိုဟာပေါ့လေတက်ကောနောက်တစ်ခုကအဲ DCA ရက်ဖက်ကောအဲအဲ့ဒီရေဒါပုံရိပ်တွေကိုသူက DWB နဲ့ဖမ်းယူပြီးတော့စောင့်ကြည့်တဲ့ဥစ္စာတွေစပြီးတီထွင်ခဲ့တယ်ပေါ့နော်အဲ DWB မထွင်ခင်ကတည်းကမှဒီမျိုးအောင်လက်ကဘုံမှုအဆင့်လောက်ကတည်းကตัวดีမြန်မာတနိုင်ငံလုံးမှာကိုရောနက်မီတင်ဆိုတာစပြီးတော့နက်မီတင်အဲနက်မီတင်ဆိုတာဒီအင်တာနက်ကနေပြီးတော့မီတင်ထိုင်တဲ့ဟာတွေကိုတနိုင်ငံနဲ့တနိုင်ငံစပြောတာဒါကမျိုးအောင်လက်ကစပြီးသူကရန်ကုန်မြို့မှာဟိုကသူကသူ့ရဲ့ကွန်ပျူတာဆိုင်ကြီးအများကြီးရှိတယ်မျိုးအောင်လက်ကတင်တန်းနေပို့ချတယ်နောက်ပြီးတော့ကွန်ပျူတာရောင်းတာတွေဝယ်တာတွေလုပ်တယ်အဲတင်တန်းပို့ချတာတော့အဲနက်မီတင်တချို့စိုင်နေပေါ့လေအဲစိုင်နေမှာဆိုရင်ဒါမျိုးအောင်လက်ကသူ့တပည့်တွေနဲ့ဦးစီးပြီးတော့ရန်ကုန်မြို့မှာဒါစီးပွားရေးသူကတွင်တွင်ကြကြလောက်ခဲ့တဲ့ဘုံမှုဘွားကလေးမှာလောက်ခဲ့တဲ့လူပေါ့နော်အဲ DWB DWB ကနေမှတဆင့်ကိုတော့ဒီအခုကိုတော့ဒေါ်လာရေးဟိုပါရဲဘော်တွေနဲ့ကိုတော့ဒေါ်လာပြည်သူတွေကိုဘုံကျဲတိုက်ခိုက်နေတဲ့ကင်းထောက်လေပေါ့ဘုံကျဲတိုက်ခိုက်မှုမလုပ်ခင်မှာကင်းထောက်လေရင် ADR 42ပေါ့ ADR 42ကိုသူကထိုင်ကုန်တွေပါတယ်ဖြုတ်ပြီးတော့ခုနလိုဒီရေဒါတွေပါတယ်ဆင်ပြီးတော့လိုက်ပြီးကင်းထောက်တဲ့ဥစ္စာတွေဒါလည်းမျိုးအောင်လက်ပဲလုပ်ပေးခဲ့တာပေါ့မျိုးအောင်လက်ကဒီနိပညာနဲ့ပိုင်းဆိုင်ရာဆိုရင်သူကအီလက်ထရောနစ်ပိုင်းဆိုင်ရာဆိုဟိုအရန်တော်တာပေါ့နော်တော်တဲ့အခါကျတော့မျိုးအောင်လက်ကသတိထားမယ်တဲ့မှာဟိုတကယ်နံပါတ်1ပေါ့ဒါနိပညာနဲ့ပတ်သက်အဲ့ဒါအပြင်ကိုတို့ကြီးရည်လေးပူပေါင်းစစ်စေးရေးတွေမှာခုနလိုဘင်းအောင်လိုင်းလို့ပါတော့သူကဇွန်နဲ့ကြည့်လို့ရအောင်လုပ်ပေးခဲ့တာလေဟိုဒါမျိုးအောင်လက်ပဲပေါ့နော်အဲ့ဒါအဲ့ဒီနောက်မှာမှခုဒီကိုတို့တော်လိုင်းကာလာမှာ drone တွေပါဟို drone jammer တို့ပါတော့အဲ့ဒါတွေအကောင်လုံးကဒါမျိုးအောင်လည်းရဲ့လက်ချက်တွေပဲ
မျိုးအောင်လည်းတပည့်ပေါ့ခုန DSTA မှာရှိတဲ့ဘုံမှုအဆင့်ပေါ့အခုဆိုရင်ဘုံမှုပြည့်ပြည့်စုံဦးဆိုတာဒါခုနဟို DWB ဆင်တဲ့နေရာတွေမှာရောအကုန်လုံးဟိုပါเนาะဒီဒီပညာပိုင်းဆင်တဲ့ဟာပိုင်းဆိုင်ရာအကုန်လုံးမျိုးအောင်လည်းခိုင်းတဲ့မြောက်ဒါတကယ်ယုံကြည်အားကိုးရဆုံးပေါ့ဒါပြည့်ဦးပြည့်စုံဘုံမှု၄ယောက်ထဲမှာမှခုနလိုပြည့်ဦးပြည့်စုံဦးကတော့သူကတော့ဟိုပါလီဒါအနေနဲ့ပါမယ်လို့ကိုကတော့ထင်တာပေါ့ဟာဟုတ်ကဲ့ဆရာကြီးအဲဆရာကြီးရှင်းမပြောသားတဲ့ဗိုလ်ချုပ်အဆင့်နေဒါဗိုလ်ချုပ်စိုးအောင်လို့ပါလို့ဆိုတာအရင်တော့ကျွန်တော်တို့ဒီမိထီလာဟိုဒီကျောင်းတက်တဲ့ scan ဌာနချုပ်မှာသူဟိုဌာနချုပ်မှုဖြစ်ခဲ့သေးတယ်ဟုတ်တယ်အဲအဲ့ဒီလိုမျိုးဖြစ်ခဲ့သေးတယ်ဒါတခြားသောဒါဗိုလ်ချုပ်တွေဆိုတာကလည်းအဲ့ဒီမှာဗိုလ်မှုကြီးမျိုးပါမျိုးဘာတူပါလဲဟိုမျိုးရံပိုင်ပေါ့အော်ဗိုလ်မှုကြီးမျိုးရံပိုင်ဗိုလ်မှုကြီးမျိုးရံပိုင်ဆိုလို့ရှိရင်သူကလေကျောင်းနဲ့ပတ်သက်ပြီးတော့သူကလည်းနည်းနည်းကြီးခက်ကြီးကြီးရဲ့ပါတယ်အဲ့ဒီလိုကလည်းကျွန်တော်တို့တက်ကကျွန်တော်နာမည်နဲ့မေ့သွားတာအဲသူလည်းဆောင်ကြပဲပေါ့မြို့ရံပိုင်းဆိုတာဆောင်ကြပဲနောက်တဲ့ဘုံမူကြီးတယောက်သူဆိုလို့ရှိရင်ဒါလေချောင်းနဲ့ပတ်သက်တဲ့ဟိုရုပ်ရှင်နေတိုးတို့ဘာလို့လာတော့ဆိုလို့ရှိရင်သူကိုယ်တိုင်ဦးစီးပြီးရိုက်တာပေါ့နော်အဲဒီလိုလူတွေကပြောမယ်သူကသူအရေးရှင်တော့ရှိတယ်ဗျဟုတ်တယ်အဲ့လူတွေကဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ဒီလက်ရှိအနေအထားရဒီဆက်ကဆာခြုံရတဲ့အကြောင်းရင်းတွေရရှိတယ်သူကဘာလဲဆိုတော့ဒီလိုမျိုးဒီလေတက်တွေမှာတော်တဲ့လူများတယ်ဥပမာလီယင်ပိုင်းလော့တွေပါလေဆိုရင်သူကဟို DSC ကြောင်းစင်းပြီဆိုတော့ ਨੇ ရွေးတယ်ရွေးပြီးဆိုတော့ ਨੇ အဲကျွန်တော်နေခဲ့တဲ့ဒါလက်ရှိဒါလေချောင်းတက်တင်လေတဲ့စကန်ဌာနချုပ်ကိုရောက်တယ်ပြီးရင်တင်တန်းတစ်နှစ်ပေးတယ်အဲတင်တန်းတစ်နှစ်ကျော်ပေါ့เนาะအဲတစ်နှစ်ကျော်လောက်ပေးတယ်ပေးပြီးဆိုတော့ ਨੇ သူတို့ဒီအဲထားတဲ့လေးနေပါကြီးမောင်းတက်သွားပြီပေါ့เนาะအဲဆိုကြရင်လေးဆံပြလေးတရေစုလို့အဲဒီလိုမျိုးရခဲ့တဲ့လူတွေကပုံများတယ်ဟိုကျွန်တော်အဲ့လိုမျိုးပေါ့လေးပိုင်းတော့တွေတွားကြည့်လိုက်လို့ရှင်ဒါပေမဲ့တစ်ခုရှိတာကသူတို့ရဲ့အနေထားသူတို့ကိုယ်တိုင်ကကြီးတက်ရဲ့နောက်ဆုံးမှာပဲနေရတယ်ကြီးတက်ခိုင်းသမျှလောက်ရတာတကြောင်ပေါ့เนาะနောက်တစ်ခါသူတို့ကဒီယာလူအရာလည်းနေရာပေးခံရမှုကနောက်ကျတယ်အဲ့ဒါ၄ကြောင်သူတို့ဟိုဟာဖြစ်တာပေါ့နော်သူတို့ဒီလက်ရှိဒီဘယ်လိုပြောဟိုလက်ရှိစကားစားကြာရှုံးရခြင်းနဲ့အဲ့ဒါပါတာပေါ့နော်သူကြီးတက်ကငါတို့ပဲတိုက်တက်တယ်ငါတို့ပဲစစ်တိုက်တက်တယ်ဆိုတဲ့ပုံစံမျိုးနဲ့သူတို့လုပ်ခဲ့တဲ့အတွက်ပေါ့နော်အဲအဲ့ဒီအရှင်နေလေးကိုလည်းကျွန်တော်သွားမြင်ရတယ်အဲနောက်ဆုံးဒါဝန်တာစရာတထင်းလေးလည်းရှိပြီးဆရာကြီးအဲ့ဒါဘာလဲဆိုတော့အဲတောင်ငူလေးတက်ပေါ့နော်တောင်ငူလေးတက်ကိုကျွန်တော်တော်လိုင်းတစ်ခွဲ့ဒီဘက်ကနေပြီးတော့ချော့တိုက်တော့ခုနှစ်လုံးနဲ့ပြစ်လိုက်တယ်ပြစ်လိုက်တဲ့အချိန်တွေမှာအာလေးလုံးကတော့ထိသွားတယ်လို့ပြောတယ်အဆောက်အဦတွေလည်းပျက်စီးသွားတယ်အဲ့တော့စင်ပြင်းစစ်စင်ရေးကြီးကတို့ကကျွန်တော်ဘက်ကိုလုံနိုင်တာမလုံနိုင်တာအပါဒါကျွန်တော်ဘက်ကနေဖိအားပေးပြီးတိုက်ခိုက်စားနိုင်တယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေရဲ့စီအားတာတာလေးပေါ့ဆိုင်နေနေပြပြပေးပါဦးအခုချိန်မှာတော့ကိုတို့ဒီဟိုပါပေါ့မင်းအောင်လိုင်းစစ်တပ်ကတော့လေတပ်မပိုင်စစ်မတိုက်နိုင်တဲ့အနေအထားမျိုးဖြစ်နေပါတော့နော်အဲ့ဒီမှာမှကိုတို့ကလည်းဒီလေတပ်ကိုဖိအားပေးပြီးတော့တောင်းဖို့ဒီလေဒစကန်ဌာနချုပ်ကိုပြစ်ခတ်တိုက်ခိုက်နိုင်တယ်ဆိုတာတကယ်အားရဝမ်းသာဖို့ကောင်းတယ်ပေါ့အဲ့ဒီရှိမှလည်းဒီတောင်ကလေဒစကန်ဌာနချုပ်ကိုပြစ်တယ်ဆိုတာ3-4ချိန်ရှိတယ်ပေါ့နော်အဲ့ဘလိုပဲဖြစ်ဖြစ်ဟိုတောက်လျှောက်ကိုတို့ကဒီအများသောအားဖြင့်ကိုတို့ပြည်သူလူထုနဲ့ကိုတို့တော်လိုင်းရဲဘော်တွေကိုစစ်ရေးဖိအားအနေနဲ့ဒီလေတက်ကပဲအများဆုံးဒုက္ခပေးနေတာပေါ့နော်ဒုက္ခပေးနေတဲ့အတွက်ကြောင့်ဒီလေတက်တွေကိုပဲဒါဟိုလေတက်ကိုပြစ်ခတ်တိုက်ခိုက်တဲ့ကိုတို့တော်လိုင်းရဲဘော်တွေကိုလည်းအာဂုံယူပါမော်ကျေးဇူးလက်တင်ရမော်ပေါ့နော်ဟိုဘလိုလဲဆိုတော့ဟိုအဲ့နေပေါ့နော်ခုန20ရက်နေမတိုင်ခင်ကဒီ short တိုက်တုံးတဲ့ညီလေးကမပြစ်ခင်မှာတောင်ဦးလေတက်ကပဲကိုတို့ဟိုညနေပိုင်းပေါ့နော်ဟို9နိုင်တော့ပိုင်းတော့ကဒီတောင်ဦးလေတက်စကန်ဌာနချုပ်ကနေပြီးတော့ jet fighter 9စီးအထက်မနေပေါ့မနေကိုတို့ကရင်ပြည်နယ်ရဲ့ကိုတို့ခုနကရင်ပြည်နယ်ပေါ့သူကလေချောင်းတိုက်ခိုက်မှုလောက်တယ်လို့သိရတယ်ပေါ့အဲ့ဒီမှာမှခုနတောင်ကူကျတော်ညီလေးကဟိုအဓိကဟိုစုံမိုးပြစ်ခတ်နေတာလားခုနကရင်ညီပြည်နယ်ပေါ့အဲဥမာကိုတို့တောင်ကူကနေပြောလိုက်ကောဆိုရင်လေမိုင်က62မိုင်ရှိတယ်အာ62မိုင်ဆိုရင်တောင်ကူကနေပြီးတက်လို့ရှိရင်ညီလေးက7မိနစ်ကျော်ကျော်တယ်နဲ့ဒါလိုက်ကောတော့ပါလို့ဆိုတော့ခဏလေးနဲ့တိုင်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုကကိုတို့ကရင်ပြည်နယ်ဖြစ်တဲ့ခုနရွှေချင်းကြောက်ကြီးတို့ပါလို့ဆိုတော့လေဒါတောင်ကူလေးကနီးနီးလေးပဲပေါ့နော်နီးနီးလေးပဲဒါကရင်ပြည်နယ်ရဲ့ကရင်နီပြည်နယ်ရဲ့နှစ်ခုအဓိကထားပြီးတော့တောင်ကူလေးရဲ့စကန်ဌာနချုပ်ကတိုက်ခိုက်နေတာပေါ့တောင်ကူလေးရဲ့စကန်ဌာနချုပ်မှာရှိတာတော့အရင်တော့ကတို့လေရင်ကတော့မစ်တွန်နီနိုင်လေရှိတယ်နောက်တစ်ခုက KAW လေရင်ရှိတယ်အဲနောက် S7 ပေါ့ S7 ကတော့ခုဟာတော့ခုက1990ခုနှစ်လောက်ခရီးရမှာဆိုတော့ S7 ကတော့ခုနတော်များ right out လို့ခံနီးနေပြီပေါ့နော်တိတ်ပြီးတော့အစည်းကြီးရဲ့တိတ်မကြမ်းတော့အဲတောင်ကူကနေပြီးတော့ဒီ S7 မကွေးလေးတဲ့စကန်ဌာနချုပ်ကိုပေါင်းတယ်လို့လည်းကြားတယ်ပေါ့နော်အဲဒီမှာတောင်ကူလေးတဲ့စကန်မှာကတို့တခါရန်ဖန်ရန်ကဟိုပေါ့ MI-35 တို့ဘာတို့ကနေပြီးတော့အဲ
คุณอาจจะเสียไปดอกก็ได้ปกูได้บ่ปกูได้หนูว่าเราเลยคุณอาจจะได้ไข่หมูดีมีอาสงเราช่วยจริงเจ้าจีบดีวะเอาได้ดีเลยครับไอ้มาสุกี้ยังส่วนใหญ่ถ้าจำหางารู้ว่าเราเชื่อเลยใช่ไอ้เราจันทร์รู้ว่าตัวก้าที่แบบพี่ออมมาสุกี้แล้วที่สักสักผ่านได้ดูแลตัวลีเย่มาชิมมาไต่เด็ดดอกเลยปกูอยู่วะเนาะเอาได้เอาได้ลีเย่มาชิมสุดไต่ลงไม่ยากสุดไต่ลงไม่ยากลีทำไม่เพี้ยนเลยเอาเอาได้เอาได้ใช่ဟိုနောက်တစ်ခုကလေနောက်ကျွန်တော်သတိထားမယ့်အရာတွေတစ်ခုစီးပြီးသူတို့ကလာရှမ်းမြောက်ကိုပေါ့နော်ပြန်ပြီးထိုးစစ်ဆယ်ပဲပါညာလုပ်နေတာရှမ်းမြောက်ကိုဆိုအတိအကျဆိုကျွန်တော်တို့သိတဲ့လောက်ဆိုဒါတရားဟုတို့ပါတို့ဒါအလဲပိုင်းကနေအတိအကျထိုးစစ်ဆယ်တက်နေတာဟုတ်တယ်တောင်ဟုတို့ပါဆိုကရင်ပြည်နယ်ဘက်ပေါ့နော်ဟုတ်တယ်အဲသူတို့ကဒီရှမ်းမြောက်ကိုမတက်ခင်မှာဒီဘက်ကဒီတောင်ဟုတို့ပါလို့ဆိုရင်ဒါရွှေချင်းကြောက်ကြီးတကြောဆိုရင်အာဒါကြီးရဲ့ညခွင်နေပေါ့နော်ဟုတ်တယ်အဲစစ်တောင်းမြေတစ်ချောက်ပေါ့နော်အဲ့တော့စစ်တောင်းမြေဘက်တစ်ချမ်းငါတောင်မှာသူတို့ကိုထပ်ပြီးတော့ဖီယာပကလာနိုင်ဒါတွေကိုစကားစပို့ပြီးရင်ဆိုင်ရလိုင်းနိုင်တယ်ဗောနော်ဟုတ်တယ်အဓိကတော့ခုနသူတို့မြောက်ပိုင်းဆင်ဖြူချင်းပါညာစစ်ကြောင်းသွားနေတဲ့အချိန်မှာသူတို့တောင်ပိုင်းရတယ်စီဖီအာဗောခုနလိုရွှေချင်းကြောက်ကြီးတို့ပါတော့ခုနညီလေးပြောတဲ့စစ်တောင်းမြစ်တို့ပါတော့ဒါဟိုကနေပြီးတော့ခုနလိုလေးချောင်းဟိုဟောဗောမီလီယံဘယ်လိုပြောရမလဲဆိုတော့သူတို့တော်လိုင်းကြီးကဒီတောင်ပိုင်းကိုစုံမမှုရှားနိုင်နေဆိုရင်သူတို့ဟိုတော်တော်ပွဲပြတ်တော်ပွဲပြတ်တယ်လေထားမျိုးဖြစ်လာဟုတ်တယ်ဟုတ်တယ်ဆရာကြီးအဲနောက်တစ်ခါလေးကျွန်တော်တွေးမြင်ရလေးတစ်ခုပေါ့နော်အဲစကားစလောက်ခဲ့တဲ့ဆိုတာစစ်စင်ကြီးအများကြီးရှိရအဲရှေ့မှာကျွန်တော်တို့သွားကြည့်ရင်အောင်စရာစစ်စင်ကြီးစုံဝင်ဦးစီးရဟုတ်တယ်နောက်တောင်ဟိုရခိုင်မှတ်မှာဆိုရင်ဗဒုံမင်းစစ်စင်ကြီးဆိုရှိသေးတယ်တက်ထားလိုက်ပေါ့နော်သူတို့စစ်စင်ကြီးတွေလောက်ခဲ့ဘယ်စစ်စင်ကြီးမှအောင်မြင်လဲကျွန်တော်မတွေ့ဘူးဟုတ်တယ်လက်ရှိစင်မြူရှင်စစ်စင်ကြီးထားလိုက်ပါတော့ဒါစင်မြူရှင်စစ်စင်ကြီးရောကျွန်တော်ကြိုးပြီးသုံးသပ်လို့ရတယ်အဲတခုတော့ရှိတာပေါ့ဆရာကြီးကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကအခုတက်ပို့ပြီးစီလုံးမှတော့ရမယ်ဟုတ်တယ်စီလုံးမှရမယ်ဆိုတော့စကားစကားပို့ပြီးရုပ်မာတဲ့နီးလန်းတွေကိုပို့သုံးလာနိုင်မှန်တယ်မှန်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်လက်ရှိဆိုတော်လိုင်းတက်ဖွဲ့တွေကြာချမ်းမြောက်မှာပေါ့နော် PDF ပါမယ် EAW တွေပါမယ်ပြည်သူတွေရဲ့ပါဝင်မှုတွေပါမယ်ဟုတ်တယ်ပါတဲ့အတွက်လွတ်မြောက်နိုင်မြေအတန်အသင့်နေရနေပြီဟုတ်တယ်ရနေတဲ့အနေထားမှာအထားလိုက်ပေါ့နော်ဒါ EAW တွေဘက်ကကြည့်တော်ပြီးငါတို့ဒီနေရာလေးမှာငါတို့နိုင်မြေငါတို့ရပြီဆိုပြီးတော့ရှေ့ဆက်မတွင်းစကားစပြန်တိုးလာမှာအဲ့ဒီဒဏ်ကိုတော့ခံရမှာစကားစကိုအမြင့်ပြတ်မရှိမုန်းနိုင်တဲ့၍ကျွန်တော်ဒီပြန်ပြီးတော့စကားစနေပြန်ပြီးတော့ဗားစီကြောင်းညာစီကြောင်းဆိုတာနဲ့လာပြီးတော့လုံမှာအဲ့မဲ့တခုကြီးကတော့တို့ကလေကြောင်းလေတက်တခုလောက်ပဲတို့အဓိကအားကိုးလို့ရတဲ့အနေထားပေါ့နော်ဆရာကြီးဟုတ်တယ်အဲ့တော့ဆရာကြီးရဲ့ဒါနေကုန်းချိုးလိုက်မှာဆရာကြီးအဲ့တော့အဆုံးသတ်မှာဆရာကြီးအခုဒါကျွန်တော်အခုပြောသွားတာဆိုလို့ရှိရင်အဲစကားစရဲ့ simulation စစ်စင်ရင်းမှာလေတက်ကဗိုလ်ချုပ်အဆင့်နေလဲပါတော့မယ်အဲ့လိုမျိုးဆိုကျွန်တော်တို့ကြားသိထားရတယ်အဲ့တော့ဆရာကြီးခံမှန်းနဲ့ဗိုလ်ချုပ်မျိုးအောင်လက်တို့ပြီးလို့ရှိရင်ဗိုလ်ချုပ်စိုးအောင်တို့ဒီလိုလူတွေပါမယ်လို့ပြောထားတယ်ပေါ့နော်အဲ့တော့စကားစရဲ့စင်ဖြူရှင်စစ်စင်ရေးကြီးကဟောနောက်တစ်ချိန်ရှမ်းမြောက်ကိုရှီတက်သွားရင်အောင်မြင်နိုင်ပါအောင်မလားဆိုတော့ဆရာနည်းနည်းသုံးသပ်ပြီးတော့နောက်ဆုံးဒီအဓိကတော့ညီလေးဟိုစစ်တက်ကဗိုလ်ချုပ်တွေဘလို့ပဲပြောင်းပြောင်းတိုင်းမှုတွေဘလောက်ပဲပြောင်းပြောင်းပေါ့နော်အဓိကသူတို့ရဲ့စစ်တက်ရဲ့အခြေခံစစ်တီတွေပေါ့စစ်တီရဲ့စိတ်တက်ပိုင်းဆိုင်ရာပြက်ပြားသွားပြီဆိုရင်သူ့ဘောဗိုလ်ချုပ်ကဘလို့ပဲခိုင်းခိုင်းအောက်ရှေ့ရမပါလို့ရှင်ဘာမှအောင်လုပ်မရဘူးစစ်တပ်မှညီလေးဒီခုနဒုဗိုလ်မူကြီးကနေပြီးတော့ဗိုလ်ချုပ်မူကြီးအထီဆိုတဲ့ကောင်လေးကလက်ညှိုးထိုးခိုင်းတာတော့ပဲတတ်တာတကယ်တမ်းစစ်မြေပြင်အနေထားမြေပြင်ရဲ့အနေထားကိုညီလေးရဲ့မြေပြင်ကရဲဘော်တွေပဲတည်တယ်ကိုတို့ရဲ့တော်လိုင်းရဲဘော်တွေကလည်းဒီမြေပြင်အနေထားကိုကိုတို့တော်လိုင်းရဲဘော်တွေရတာအတိဆုံးပေါ့နော်အဲဟိုလိုလောက်ပါလားဒီလိုလောက်ပါလားဘယ်ဗိုလ်ချုပ်ဘယ်ကောင်လားလားဒါနိုင်စရာအကြောင်းရှိဘူးအဓိကကိုယ်တို့ဒီစက္ကဆဟိုအောက်ရှေ့စစ်တီကြီးကစိတ်တပိုင်းဆိုင်ရာယိုရွယ်နေယိုရွယ်နေပြီပေါ့နော်လုံးဝဒါစိတ်တပိုင်းဆိုင်ရာရောအဲခုနလိုညံရီပိုင်းဆိုင်ရာရောအဲခုနလိုတိတယ်မလားဟိုအကြီးရှင်းပေါ့နော်ခုနစစ်ရေးတိုက်ရေးခိုက်ရေးစွမ်းရည်ဘာမှမရှိတော့အောင်တွေ့ရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်သူပါကိုဆင်ဖြူခြင်းမကလို့မြင်းဖြူခြင်းပဲလားလားဘာကောင်းပဲလားလားပေါ့နော်ဘလို့ပဲတိုက်တိုက်ညီလေးနိုင်စရာအကြောင်းမရှိဘူးလို့ပြောလို့ရတာပေါ့အာဟုတ်ကဲ့ပါဆရာကြီးဟုတ်ကျေးဇူးများတင်ပါတယ်